Strawberry season ကိုမလွတ်တမ်းကြည့်ရှုနိုင်ဖို့ Reason YouTube channel ကို like and subscribe လုပ်ထားဖို့မမေ့ကြပါနဲ့နော်你的说是咋个吧啦没法不杀了。不杀了我不会人家我也不杀了。我没记得有新名字比你有没有家。别过不过给你看看你呀说出大大的。都不会给你看看不能让我杀了我的。我不要杀了我的。我没了。我没了杀了我的。俺娘了的话有些没拿家里了呗有些要回到山了啊。好啊嘞当妈过路妈过的。就能够不会再露出来如果没来的谁问咋的啊没。不要说来讲啊没都上来讲啊没他妈露皮嘛。不要上来被告你了我到家来路那边把皮的算骗你我们了。好啊嘞来路那边把皮把我。来路那边可以要的我打了呗。我来不。给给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 给老不一样嘛，我你知道老不一样。你死了，人别来的，路好了，让你们拉煤路，今天天太冷了。好吧，咦 ，Happy Christmas， 祝爸爸干嘛呢？嘿，先生，我忙了，太多了，妈妈表妹在家里头，忙了呀你。啊，你家了嘞 ，TVC 里都来太阳，太平呢。好吧，咦，在家吧。在家呢。啊呢。哦。姑爷姑爷，这拍在嘴里嘞，就伊妈妈的，妈妈等嘞。别提了，不拍了。我都无喂。
ก็ก็รอบเปียละเว้ยเดี๋ยวดิพี่ซีดิคาเลยดีกว่าบ่ได้ดิพี่ซีอ่ะกูก็อะเต็นลงนี้อ่ะไปได้คริสต์มาสแล้วซะเนี่ยเบยอ่ะเล่ส่งเลยกัวงามาเบยอะเต็นลงนี้มาไม่ใช่เมียบ่รู้อยู่ท่าละเว้ยฮะกูก็สิคณะคณะลาเนี่ยแม่มาตันไปได้กัวก็เลยอ่ะแม่มาตันอ่ะตะจี้ละกัวเว้ยรู้ไม่มาโชว์อ่ะกัวเว้ยตอซ้ํามากัวไม่มาหนอปูยี้กูเนี่ยเมียชุบๆเสร็จเนี่ยกัวบ่รู้อยู่ท่าละเนี่ยเป็ดน่ะเป็ดเลย โอ้ว่าเลยแล้วทําไปดิซะเปลี่ยนมาไปก่อนหมูกูเว้ยกองๆมากองๆเปลี่ยนไปไล่กัวงามรู้จริงมึงกูก็กูตะเกียบยั่วเนาะฮะกูก็ไม่อยู่ซะรอญาติอเหมี่ยไปพี่ๆแต่มองอ่ะไม่แน่กูเว้ยกูก็จนอยู่ไล่ไปเนาะฮึเต็มมองๆเต็มมองๆเปล่าไล่อเหมี่ยอเหมี่ยจีเว้ยฮะโมเลโมชุบปะสันชานับปะสันก็พุ่งไม่ไม่มากิสาอะไรป่าดิไม่เนาะนําไปเป็ดเลยแม้ Hello, eh, Hani, jo. Oh, ini si Nai cina ni. Oh, lama bo. Eh, kelak ni. Tengah lah, si Nai cawang suan ni kelak tengok jauh ni dia ni. Okay, no, eh, bye bye. Hmm, tu yang mana. Biar ini suan fong wah lari. Nai mana suan kau dah kau jauh siapa ni dia. Cenoh dah kau cik siapa tu dah dia kau ye. Ha, di Christmas ni sahul ya, sahul bawa dia. แล้วเนี่ยชอบรัวรอเลยอยากจ้าลีดิเนี่ยเงินลงสอมาดูมาเยอะกูบอกจ้าตีจ้าตีแต่เจ้ามาอยู่ลีลาไรซะเลยโจ้บอกรอเลยอ่ะอารมณ์จะเป็นแบบนั้นเนี่ยตัวละอันนี้ไรซะต้องเส้นเจมี่เจ้ามาอยู่ผิวใสไหนมาดังอาจารย์มาดูมาเยอะเลยเส้นเจมี่เส้นเจมี่มาอาจีบานเลยหัวมาซะดีมาซะกูยี่เลยอู่ชอบนี่งานเลยพอตามไม่มีอ่ะจ้าละ แกว่าโดเล่ไปจุ๊บปลาไหลมาได้มาเพียวได้มาโดเล่จะฆ่าสิไปละได้ได้ก่อนละก่อนละอืมได้ไหมนะอืมเฮ้ยยี่นี่บัดดี้อ่ะดาเรือตัวอีทุกตัวมาจ้าดาโดเล่อะไรเอ๊ะต้องเสียเฉาต้องเสียเฉาดาเรือนี่อ๋อโดเล่ต้องเสียเฉาไปดูข้าได้หรอ เล่นเนี่ยเล่นเนี่ยเอาเดี๋ยวนะเดี๋ยวนะเอาเดี๋ยวนะเฮ้ยเดี๋ยวนี้เดี๋ยวนี้ส่ง
哎，哎，也冇大堆多卡，差不多。那十栋多嘞，那十栋。哦，俺老母是老多嘞，多嘞最少偏在房屋里嘞，妈，奶奶家不好吧？你那十栋没住吧？你在房屋里。哎，给。呀呀，奶奶，咱去玩奶奶耍。嗯嗯，哎，奥他奥他，嗯。啊啊，妈，我老多嘞。 我老了，对象在哪里？在哪里？在哪里？啊，去！啊，你这所有东西，你看得到里面咯？啊，对吧？你看这个，啊，这后面，在哪里？哟，哪里哪里？啊，这里这里，在哪里？哎，下下好了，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 下好
มาดูมาเลยเจ้าเสียมาหมดเลยเจ้าดูดาสวยเลยอาเซียนเข้าเปล่าฮูเลยโหใส่ยินเจ๊เนี่ยเต็มเลยไอ้เปลี่ยนโหดาเลยตะเล่าเลยปรมาสู้จะมาเตชาติล่ะเฮ้มาดูเนี่ยมาอู้เฮ้ก็นี่จ๋าล่ะเนี่ยไอ้ท่านนี่มาเลยกินเอามาไม่ใช่จ๋าล่ะฮะโดจูเป็นร้องอย่างเนี่ยฮะ คุยเอาลูกคุยไปหาบ่เอ๊ะนี่จะเอาเนี่ยเลยฮะไม่จีบเงี้ยเนี่ยบ้าวิสุทธิ์มีพอตอนโหเดียวกันเลยคลีเลวิสุทธิ์เนี่ยบ้าล่ะยี่มานี่มึงเงี้ยเราหูเนาะยี่อยู่เลยสุทธิ์คลีต้องเนี่ยเราไม่ได้เงี้ยอีฮะเราเนี่ยเลยแต่พูดไปแล้วตอนนี้พูดไปแล้วเอาไปฟังลูกเจ้าเชิงพูดจะพูดสองตัวเลยตอนนี้เราเลยยอดเชิงสองเนี่ยทุ่นเดียว เฮ้ส่งเนี่ยทุ่นเองเลยทุ่นยามาเลยนี่ดีมีออกมาเลี้ยงไม่ยากเลยยัวก็โดนเล็กขี้เนี่ยตาล่าสองเนี่ยนี่โอ้เป็นสามาเลยแกมาโดนเลยเลี้ยงต้องมุกใส่น้องมาเป็นอุ้ยเสียทายอ่ะนี่ตอนนั้นข้าวรับป่ะป่าวอะไรเอ๊ะนี่รถเรือจะไปกูจะไปยังไง อาจารย์ทะเลจู่ชิมเนี่ยอ่ะอเมริกาจู่กูไม่ชิมไปเลยจู่กูชิมไปชิบุรีนี่อยู่ไม่ยาวๆชิไลแต่มีกันยังอาคารเลี้ยงเนี่ยเช่นชิโร่เส้นสามาชิมาอีกเฮาเด้เฮาเด้โอ้ยไม่ชิเนี่ยเฮาเรียกจะดูไปจีเช่นนอนนอนเราเปียวโร่ไม่เพ็ดเอี่ยเนี่ยเกี่ยวกับเราเลยเหรอมาทะเลจู่มัวหลายตอนนี้เรียกไปต้องเหนื่อยเปล่าเฮาได้ ไปแล้วมั้งบอกว่าตั้งยี่เดียวละสองใช่ไหมมาตาบาลานะปะปะแล้วมั้งโอ้โหจบไปว่าลูกชงเนี่ยตู้แล้วมาปูไข่นอนนี่ก็เบี้ยมแล้วนะไม่รู้จีบ้ามั้งล่ะจีบ้าเลยฮะตัวตัวกันเดี๋ยวที่ก็มาเรียนน้องเดียวยี่เดียวแล้วพวกกันพวกกูว่าเลย
ဒီကောင်မလေးနဲ့အခုကပေါ်ပြတဲ့ကောင်မလေးကိုကြားရအောင်မြင်ရမယ်ဟာဘင်းတို့ခေတ်ကတော့ကွာကောင်မလေးတွေကနေအမြင်ညားပြောက်ဟောတယောက်ဟောတယောက်ဒီလိုပဲကွာဘုဆိုးလေးတားကောင်တားကောင်လည်းလို့ဆိုပြီးကြောက်ဒီလိုလည်းဒီလိုကောင်မလမ်းမရှိမဲ့နားလည်နေတယ်လို့ပြောတယ်အင်္ဂရတနာမမပြန်နော်ဟုတ်ကဲ့ဟိုပြန်လို့ဘယ်ကိုပြန်ရမှာလဲသူကဖိတ်ရှင်းလိုက်ပါမင်းတို့ဟာတော့မင်းတို့ဟာနဲ့ဟုတ်နေတာညီလေးမင်းမိမတွေစိတ်မပြတ်ကောင်းရောက်ကိုကောင်းပါမယ်ဒီကိစ္စညီရှင်ရောက်ဖြစ်ပါမလားဖြစ်ပါရဲ့ကိုရဲ့ညီပြောပါကိစ္စလေဘာဖြစ်ချင်တာအမေဘယ်ဟာသူများသားပြုတမီပြုဖြစ်စီရောဘာကွာဘာကြရလဲကွာဟဲ့啊不都咋了的秘密我扫了了。都不能扫动扫了。你不扫了。是啊你要我把你扫了。这路不是没开了我是啊。没路是啊我不要来。哎地下出来白龙猫我勒住了飘飞了加你了加了。我给。爸นี่เลยอ่ะแม่ไฟเจนแล้วจ้วนน่ะเว้ยกัวกูอ่ะแหละฉันก็ป่วยซ้าเลยป่วยซ้าสว่าอนุโอจังอกุญยามาขึ้นมาเอ้เม้นบอกนะเม้นลูกก็ห่มเนี่ยเว้ยเกตั้วจังกัวจีนน่ะเด้มล่ะงาฟันไปแล้วกว่ากูไม่ใจล่ะกูจีนๆจีนน่ะบ่ล่ะกว่าจีนน่ะบ่ล่ะกูป่วยอ่ะดิกูเป็ดไม่รู้บ่ารู้เนี่ยฉิโลช่าโดนผิดนี่ฮะกูเม้นဝင်ไปชิ้นไล่มาซะอย่านิ่งว่ะอะตีนบ้องบ่าวตีนมองๆตาทอกขันไล่วินเล็ดเนี่ยมวยฉีพี่ตาเว้ยยอมมาเลยกว่าเม้นฉิโลยอมจีพี่ตาเอ๊ะทําไมตะคู่เราชื่อเหรอวะอะกูตะโลเม้นกูจี้อ่ะตะคู่กูทู้ซ้านนี่ตัวเว้ยบ่าทู้ซ้านบ่าทู้ซ้านบ่าดีได้มั้ยดิหลูได้ดีได้มั้ยก้าได้ดีได้มั้ยบ่าก้าเกษาเจอเราหมูดิกว่าโอ้คราวนี้เมียกับผมมาเลี้ยงมีมีช้อล่าเลยเดียวมีน้ําปาเลยจ้ะอะกูเมียน่ะมาอีช้อล่าเลยไม่ปาอ่ะเราทุซันเนี่ยก็เจอเลยต่อไปกัวไอ้ที่อ่ะตึกตะมาฤยะยองนั้นนะลงตาของอ่ะไส้กုံมาแม่มาฤยะละก้าบาไปกัวโหเราจะเมียโหมะมาออดเมียไส้มกုံสู้เลยตัวบ่เบี้ยมะมาเลยเบี้ยมะมามาเลยดอสู้มะมาดิเนี่ยมาเนาะเมียไส้กูတော့ไม่เลยเนี่ยยกกว่าแล้วช่อแล้วอุษาแล้วป่อแล้วเนาะดอซ้ํามากว่าดอซ้ํามาเนี่ยงาเนี่ยบาอกัดมาไม่ရှိวะเฮียเฮ้ยถ้าแม้ตะคู่เลยရှိတယ်ตูเนี่ยงาควินทุกคนย้ายตาหึบ
ဘာပွဲတော့ဟိုဒီလိုကွာငွေငယ်ညမှာရှိတဲ့သူ့တငငင်းတယောက်ကဒီမှာစက်ယုံထောင်တင်နေအဲ့ဒါကို तू တာဝန်ယူထားရတယ်ကွာအဲ့ဒါဆက်မှုဆောင်ဖြစ်ဖြစ်လှိုင်းတာဖြစ်ဖြစ်အဲ့မှာမြေခွက်တော့ကောင်ငါဝယ်ပေးရမှာဟာမင်းကတော့လှုပ်ချလိုက်နေဝင်အချီးကိုလှုပ်ချလိုက်တာဟမ်အချီးဆိုတဲ့ကိစ္စမျိုးကလည်းတခါတည်းရမှာတိမ်မရအောင်နဲ့လွယ်မရအောင်နဲ့ခတ်တယ်ကွာစင်ကားညာလည်းဟားလို့မရအောင်ရှင်။ရက်ဆီမှာတက်ရှင်းလုံနေ ਉਹ လက်ကိုတုတ်ပြားရှောင်သွားလို့။ဘယ်တော့များလားမသိ။များတယ် ਉਹ တစ်လက်မှနှစ်လက်မှလောက်ရှိမယ်နဲ့တူတယ်။အဲ့ဒါဆိုရင်ကျောတန်ငယ်ချင်းစီကန်းဒီမှာရှိတယ်။ကျော်လိုက်ပို့ပါမယ်။ဟုတ်တယ်။ဟုတ်ကျေးဇူးတင်ပါရှင်။ဘယ်ကနေဘယ်လိုလုပ်ပြီးဒီရောက်လာလာတော့ကတော့မင်းစီပဲကွာဒါမဲ့ကွာလမ်းမှာငါမိတ်ဆွေဆီယမ်းမှာမှတန်ရှင်းလို့ရင်းနဲ့လက်တံများရှာပါလို့အဲ့ဒါမင်းကုလဲ့လေပြီးရတယ်ကွာဆီယမ်းကသူကုလဲ့သူကကျွန်တော်လည်းစားပဲရှိတယ်ဆရာဘုရားငယ်ချင်းကိုပေးချင်တယောက်ကပုံဆက်လို့သွားလိုက်ပါနော်ဟေးကောင်းပြီလက်ဆီယမ်းကဆီယမ်းတဲ့မှာလက်ကင်ပေါ်လေးဖြီးပြီးကျွန်တော်ပေးတဲ့ဆေးတွေကိုမနေ့တစ်ချိန်နေ့လည်းတစ်ချိန်ညတစ်ချိန်တနေ့ကို3ချိန်တောက်တယ်။ဟိုရဆရာမကိုကျွန်တော်မြင်မှုလို့ပဲဘယ်မှာများတွေ့မိလဲမသိဘူး။ဆရာမနာမည်ကမဟုတ်ခင်ပါ။ကျမလည်းဒေါက်တာကိုမြင်မှုတလို့ပဲ။မဟုတ်ခင်ကျွန်တော်ဘာကောင်းလေ။ဆရာမနဲ့စိတ်ကြောင်းတော့တကြောင်းနဲ့ကျွန်တော်ကတန်းကြီးရဲ့ဆရာမတန်းငယ်တယ်လေ။မတွေ့တာကြာတော့ရုပ်ရက်မမှတ်မိဘူးပေါ့ဗျာ။တွေ့မဲ့တွေ့တော့လေဆရာဝန်နဲ့လူနာအဖြစ်နဲ့ပြန်တွေ့နေရတယ်။ဟုတ်ဒါနဲ့ကိုဘကောင်းမှညီတယောက်ရှိရမှာလား။ဟုတ်တယ်ဒီကောင်ကတိမ်မောင်မောင်လေးကျော်နဲ့တိမ်နေနေတာမိဘတွေကတော့မရှိချတော့ဘူး။ဟိုဆရာမရောအခုအိမ်တော်ကြပြီ။ရှင်။ကျမတို့တချောင်းလုံးပါလေအပြိုစင်ဆိုလို့မောက်ခင်တယောက်ပဲရှိတော့တယ်ဆရာရဲ့။ကျော်တော့ညီကိုတွေလည်းလူကြိုလူသက်တွေပါဗျာ။ဟိုမောက်ခင်ကိုနောက်တော့အိမ်ရခေါ်အောင်မယ်။မိဟောင်းဆွေဟောင်းနေဆိုတော့ခမင်းလက်ဆုံစားအောင်ဟုတ်ကဲ့ပါ။တော်တော်စေဖို့ပြောင်းကြောင်းလို့မလိုပါဘူးဗျာ။အเจ้าနေဘက်တငယ်ချင်းတွေကြုံကြိုက်လို့ခုညီရတာပဲ။စေဖို့ဘောက်ကဖေးစရာမလိုအောင်။ဟုတ်ကျေးဇူးတင်ပါတယ်။အဲ့ဒါဆိုကျမတို့ပြန်ခွင့်ပြုပါအောင်။ကောင်းပါပြီဗျာ။ပြုပါအောင်။ဟုတ်ကဲ့။ Hello ကိုရဲ့။အပြော့ခမရကထုတ်ဖို့ကိစ္စမလား။ထုတ်တင်တာကြာပြီဗျာ။ခမရကဖီရဲဆိုတော့မော်ရယ်ကလည်းအရန်အောင်နေပြီတကားတက်တွေကလည်းမကောင်းတော့ဘူးစတာတာကလည်းတွန်စတက်ဆိုတော့ကောင်းရောဗျာအေဇိုဘက်ကလည်းမြေကြီးထောက်နေပြီဖီရဲဆိုတဲ့နာမည်နဲ့လိုက်အောင်ဖီနေရက်နေရုံးနေရတာပေါ့ဗျာအင်ဂျင်ကလည်းကြာနေပြီဗျာစပယ်ယာဘက်ကလည်းရှားမှရှားအဲ့ကားစုပ်ကြီးကိုရောင်းလိုက်ပါဗျာဂျပန်ကတက်တန်လေးဝယ်စည်းစမ်းပါက
ขะเนี่ยจนเราป่วยก็เปล่ามาดูดิมาหมดอ่ะตัวเนี้ยสอ5%อ่ะเปล่ามาบ่ถ้าเปล่ามาบ่โหมวยอลงเย็นนี่ตะคาได้อย่างเปล่ามาดิเอาไปเอาไปไม่ได้แม่นเนาะโอเคๆๆนี่เลยนี่เลยกูเปล่าเสียสิครับเอานะเอาล่ะเอ้ยอุ๊ยเปล่ามาขะเนี่ยพ้องไม่ใช่กูสร้างนี่ล่ะก้าล่ะอย่ามาบ่เปียอย่ามาบ่ทําไมซีนเนี่ยไก่นี่แหละเปียเลาะไม่อยากรู้หรอกไม่เข้าบ่อู เต็มมาหมดเว้ยเปียเมียอู้ซะเราไม่ใช่บ่อู้ก้าอิตาลีก้าอิตาลีโดจาร์มานีโดซะว่าเปียญี่ปุ่นเนี่ยอเมียอีตาเลยฟรีอ่ะเลยเปียยุคก็เลยแตกอย่างก็เลยไรเลยบลูตอวินเปียอ่ะแกเฮ้ยแต่ละไก่เว้ยญี่ปุ่นก็เลยเปียแท็กซี่อซวยกองเนาะหลูใจเปียล่ะบาเค้าเนี่ยซี้จินเนี่ยซะโลชิฟรีอ่ะก็เว้ยซี้โลว่าเพนนินซี้อยู่เว้ยเปียเสร็จก็เลยดาวูเว้ยโลว่าใส่มินิอ่ะอูใส่จ่าใส่จ่า เอ้ยบอฟรีเลยสรุปฟรีก็จ่าตาบริงาแยกก็บุดูลีลีเนี่ย5เลยบอกแล้วกูฮะกูนี่ไม่น่าจีได้เลยเปียโอเคเนาะเอาบีเอาบีเอาบีอ้ากูบาเปล่าไม่รู้เลยสกาวก็ไม่เป็ดกูเปียบ่ไล่ตาอืมเมนสกาเปล่าไม่ได้งาจ้าอันนี้ต้องบ่เลยกัว เว้ยแม่ดูเว้ยไม่เว้ยเว้ยเชียงเปียวเลยยาวแม่ดูไม่ยาวๆเชียงเปียวเลยชุ่นๆเว้ยเนี่ยเว้ยป่วยซะเลยกูอ่ะจนเราป่วยซะเลยสรุปอ่ะมุตาว่าเราโปรเฟสชันนอลนี่ล่ะไอ้โหลสกะลงไม่ได้ปี้มาป่วยปี้ยังกวยโตลิงาติงละวินน่ะแกไอ้อะไรถ่าไล่ซะมามิม่าเลยโหใส่กုံเลยสรุปแล้วสกะลวินกูจိတ်ตาเปียวเอ้บ่ากว่างาใส่เปียงเลยตัวปုံงาต้องอั้นอ้อนี่แหละกว่างากูใส่วินซะเสียไม่มาเดียวตุ่ยนี่ จริงๆเลยพี่อ่ะพี่ก็ไม่รู้เอ้ไม่ใช่ลูกเทนเหรอกว่าผู้บ่ตุยตาเนี่ยงาตอๆเลี้ยวต่งทุบตัวละกว่าบ่รู้เลยกูดอซุมามาล่ะกูก็ไม่รู้ว่าอูดอซุมามาบ่ซุมาสรุปแล้วนามะตะคู่ก็ล้วนตั้งท่องจีพี่แล้วช้ําตาล่ะกูก็หนองเยใส่เอยย่ะล่ะกูดอๆๆอย่าใส่ไม่เปล่าเนี่ยล่ะกว่าไอ้ห่ามาอยู่งาใส่กูม่วนซะอูดาดาสุยตุ่นน่ะแม่มาอู้เคนเนี่ย มาอู้เข็งอ๋อมาอู้เข็งสรุปแล้วเราไฮสคูลตรงอ่ะบอลลีลาเนี่ยแม่งเลี้ยวเปล่าล่ะทีเนี่ยเอ้ห่มเจ๋กว่าเมิ่นแม่นตัวกองมาเว้ยงากูตุ่ยกระเดะอ่ะยิงนี่ยันคงนี่แหละกว่าเออไงเจ็นบ่เจ็นเพ็ดพี่อ่ะแม่ลูกงาส่งเพ็ดไล่เฮ้ยบ่าวพี่กูก็บักก็ห่มบ่าวพี่มาอู้เข็งเพ็ดก็กูก็ได้ยินยุยพี่ตาชื่อนี่บ่รู้หลบเลยอ่าพ่อเอ๋ล้วยบ่าสิเพ็ดบ่าสิกว่าเมิ่นบ่จับปุ๊กนี่เนี
没毛家里边小彪呢，瓜。这毛谁敢抓进路？但是俺家人哈喽苗生，第二天嘛，但是路呢，我那个都别想完了。哎呀，所以交代俺家谁敢抓嘛去？叫来不完，哪会的？哦，就是个毛生。想嘛哦，你弄家。谁？怎么了？这长路嘛哩，一票人收路，没跟表哥是有联系的。就那了，你过去嘞，留着地方家。哦，没跟我闹着，今天考好没？没想随行的时候，他们来送啥？嘿，那配到了吗？配的嘞。ดูเรียดตัวจี้ฮะหรือวะมาถูกไหนตัวจี้อ่ะเนาะพาพี่ว่าอะไรตัวเล็กพาพี่ว่ามาเลยดูเรียดจี้อ่ะมาถูกมาจี้เลยมาถูกมาจี้บ่มาถูกมาเลยจี้อ่ะโอ้แกจี้อ่ะเดี๋ยวจะเอาอยู่เพื่อจะมาทีโลตัวเล็กทีนี้เลยดูเยอะที่เดียวในตัวแกไอ้ลูกแกพี่หูเปล่าสูรีเลยเปลี่ยนตัวมีวิชีจี้เลยนะเป็นเรื่องด้วยกันจ้ะเลยเพื่อจะมาดีเลยจังด้วยกันยาละโดลี่ดีเลยจ้ะทุกวันเบื่อหรอท่าทุกวันฉันอาสูฟ้าเลยเอรีดูดูจะย้ายทางยังไงเขาบอกโดลี่มาอุ้งเล็กกว่าลี่ทุกวันฉันรอเสียงต้องวุ่นสุดใจสีสันนี่ลงมาลี่เอรีดูดูจะมาตัวตุ๊กันเนี่ยมาอุ้งเสียงในปูบีเลยเดี๋ยวตุ๊กูไรไม่เสียงปูบีเลยตัวเสียงวันลี่
เสียงไม่เอ๋ซื้อกูละซ้านล่ะซ้านโหลซ้านเนี่ยเปล่าบ่ดอเลยเอ้ตู้เป็ดเมียลงนี่อ่ะเลยหลูซ้าไม่ตัดวางไม่ได้อย่างซ้านน่ะติล่ะจิโลตู่อะหลูอยู่ดิอ่ะมึงนี่แม้วเราไม่จัดทิ้งถ่าดิไม่ใช่หมองตู้อ่ะซ้าไม่ตัดวางไม่ได้จิเนี่ยไม่เปล่าติแม้วอ่ะแหละเปลี่ยนจิมีอ่ะโอ้เอ้มะหอบบ่ดอเลยอ่ะอากะซ่าลงเนี่ยอยู่ดิบ่ดอเลยเอ้ สกาสะมีออกมาเลยตรุญีโกเนี่ยตะรันจีตะรันไงจ้องเนี่ยไปติดขึ้นนี่ล่ะเอ้อน่ะเว้ยขินท้าจ๋าเลยสู้บ่าเนาะนี่ซ้ํามองอีตูหลูเปียวจี้สู้อ่ะนี่บ่รู้ติดตอจาตะคู่เล็ดตูหมูซุบโหลผิดเนียวเว้ยเนาะถ้าจ้องหลูเนี่ยยีฮะเลยหลูเปียวดาบ่ดอเลยเอ้ตูก็เลยแม้อู้ก็ป้อเต็มแม้เมียติล่ะแม้อู้มาไอ้หนองชื่อล่ะเด้ไอ้เหรอนี่อ่ะ จม้าอปิ้วซิสิบาชินโหลผีไล่ได้มะล่ะฮึดอเลยอ่ะเลยผีซิอ่ะล่ะแม้วว่าไม่ผีบ่าวแม้วเนี่ยพอปาลาเสียมาดอยหมูอ่ะเลยแม้วล่ะแม้วว่าเลยอปิ้วมาอปิ้วซิสิบาโหลตัวผีไล่ดาเออตูก็เลยเลยพาเปลี่ยนเปล่าได้มั้ยแหละจนเราก็เลยหลูเปียวบ่าเด้จนเรามาหนีตะหยอดสิบาเด้จนเราหนีกวยไอ้หยังเลยทะเมซะไผ่ปะเสียซุบิอติ้งโหวินลงดอดาเว้ยติล่ะโอเคตรุญีกูเหี่ยวไอ้หยังกูทะเมไล่มะซากิน พอดีเสียก็ไปกวนเลยกาแฟเย็นแค่ไม่ผิดแกอะเมียนต้องตอกไล่ไปอ๋อရှင်เนาะโดนนี่ล่ะเลยตรงโหไอ้เนี่ยไม่น่าเอาล่ะเจ้าสุมามา ไม่รู้ล่ะไม่รู้หรอกครับเนี่ยบ้าไม่น่าเข้าใจนี่เลยอ่ะดอซูมะมาเนี่ยตีตาจ๋าดิล่ะฮะดอซูมะมาจนเนี่ยอดิก็พောက်เลยดิบ้ากว่าหุ้ยเด้กูเนี่ยดอซูมะมาสิมากูก็แฟมิลี่ดาวน์น้องมาผิดตาจนเราดอซูมะมาสิมาแฟมิลี่ป่วยซะผิดนี่ล่ะจ๋าล่ะนี่ห้องกูก็บ่ก้องซ่าได้บ่พี่เบ้ครับเนี่ย อ๋อดีนี่มาอู้ขึ้นโจ้งมาดอซูมะมาจ้องส่องเตะ3,000เสร็จหลู่เป้ป่วยสิไอ้อ่ะเปียนล่ะกูก็เนาะสกาปล่อยมาอู้ขึ้นมาบาจิดิอ๋อมาบาลุไม่ผิดบุดีนี่เคสมาบามาอู้ขึ้นเองยောက်ดา3,000สิบีจ้ะฮะเตะห่อบาล่ะอจีนี่ตะคู่ก็ทูจ้าหนิบีอ่าตึกดอมาทูจ้าได้บ่กว่ามาอู้ขึ้นละกะจันยาโอจ้องปิ่บพี่รอมาอู้ขึ้นโนเองก็ยောက်ดา3,000สิบีกูละกะจันยาอ่ะเปี่ยวตัวไปสอบลูเสร็จลงอ่ะมันไม่ผิดงาอัจจันยัน
ဆိုတော့အကျံပေးကားလေးပါလေရမှာဖြစ်မှာပေါ့ကောင်းပြီလေမင်းကပွဲစားဆိုတော့ညာညီညာညာတော့ရှိမှာပေါ့အဲ့တော့ငါနဲ့မဟုတ်ခင်အစဉ်ပြေဆိုရင်ငါ10သိန်းပေးမယ်ကွာ10သိန်းဆိုတာမနည်းဘူးနော်မရဘူးမရဘူးနောက်ထပ်တစ်ဆတိုးလိုက်အောင်သိန်း30ပေးသုံးလအတွင်းမှာကိုကိုနဲ့မဟုတ်ခင်အကျင်လင်မရဖြစ်သွားစေရမယ်ဟိုကျွန်တော်လုံးဝမလေးကအများကြီးနော်အချိန်နဲ့မွေရင်းရမှာကဲကွာမင်းပြောသလိုအကျင်လင်မရတာဖြစ်သိန်း30ပေးမယ်ကွာဒီနဲ့ပြီးလို့တော့မရဘူးနော်ကျွန်တော်ရဲ့ရှေ့နေကြီးဥထုံးအောင်ကျော်ရဲ့ရှေ့မှာစာချုပ်စာနှမ်းနဲ့ထုတ်မယ်ဗျာဟိုအစီအံတပြားမှမယူဘူးအားလုံးအဆင်ပြေသွားမှာပြီတို့လည်းကြိုက်လာဟယ်လိုဟယ်လိုတော်တူလားအေးဟုတ်တယ်မတူပဲဟောကျွန်တော်တင်မောင်မောင်ပါတင်မောင်မောင်ဟဲ့ဘယ်ဟာတင်မောင်လဲငါရဲ့အတိမိတ်ဆွေတွေမှာတင်မောင်မောင်ဆိုတဲ့နာမည်ရှိဘူးနော်ဟောဟုတ်သားပဲကျွန်တော်ကလူချင်းတစ်ခါမှမတွေ့ဘူးပဲမိတ်ဆက်လိုက်တာဟုတ်ကျွန်တော်ကဒေါက်တာဘကောင်ရဲ့ညီပါဟောဒေါက်တာဘကောင်ကတော့တိမှာပေါ့နော်ဟဲ့ဒေါက်တာဘကောင်ရဲ့ညီဟဟလားအဲကိုဘကောင်ကတော့ပြောတယ်သူ့မှာညီတယောက်ရှိတယ်တဲ့ပတ်စံတိတ်ရှာတော်တဲ့ပွဲစားတယောက်တဲ့မင်းကစီကိုဖုံးဆက်တာပတ်စံရှာဖို့တော့မပေါ့နော်ပတ်စံရှာတယ်လို့တော့မပြောပါနဲ့ဗျာအလုပ်လုပ်လို့ပြောရင်ပိုကောင်းပါပါပတ်စံဆိုတာအလုပ်ရဲ့အကျိုးဆက်ပဲလေမင်းကလေအဲ့ဒီအပြောလေးရင်းနဲ့ပဲပတ်စံရှာနေဆိုတော့မင်းမငင်းပါနဲ့ကွာမငင်းပါဘူးဗျာဟိုဒါနဲ့ဆရာမမဟုတ်ခင်နဲ့ကျွန်တော်စကားပြောလို့ရမလားမထူမကြီးလား
မရှိဘူးကွမနေ့7နာရီရရှိတော့ဖျားသွားတယ်နေ့ကင်း7နာရီမှာစိုးမြတ်မှာကုမ္ပဏီကိုသွားမယ်တဲ့ဟာဒါဆိုရင်မာဥခင်နဲ့ကျွန်တော်ဒီနေ့စကားပြောလို့မရဘူးကောသူညနေ4နာရီပြန်ရောက်မယ်ကွမင်းငါတူမာကြီးကိုတိတ်ပြီးစကားပြောခြင်းနဲ့ဆိုရင်တော့4နာရီနောက်ပိုင်းကိုဖုန်းဆက်ကြည့်ပေါ့နော်ဟောဟုတ်ကဲ့ဟိုဒါနဲ့မျိုးရဲကစိုးမြတ်မှာကုမ္ပဏီကဒေါ်စိုးမမပိုင်တဲ့ကုမ္ပဏီဆိုတော့ဟုတ်လားမသိဘူးอ่าห่มไม่ทินน่ะเว้ยฮะနေစမ်းမအောင်ကွာမင်းอ่ะငတ်ဒူမောက်ကိုဘာကိစ္စစကားပြောခြင်းနေရတာလဲဟောဟိုကလေဘောက်တော်မှာအခုနေတဲ့တိုက်ကိုရောင်းပြီးတော့မျိုးရေရတိုက်ခန်းတစ်ခန်းမှာနေခြင်းမလားလို့ပါအာကျွန်တော်ကအခုနေတဲ့တိုက်ကိုဝယ်ခြင်းလို့လေဟာဒါပဲကျေးဇူးပါပဲเนาะဟဲ့ဟောပွဲစားလေပွဲစားလေသူတို့ကောင်းနေမှာလေကြောင်မဲဝဲမဲအဲ့ဒီရှူတောင်းပါပဲကြည်နေတော့တာပဲလူလဲငါနီမအုပ်ခင်စီဖုံးချက်တာဘာများထူကြသေးလဲအခုညီလို့ရင်အမြဲတမ်းထူကြပြီဒါပဲကဲကိုထိုင်ပါအောင်အခုမင်းစရာရှိတယ်ဘာမင်းစရာရှိလို့လဲအခုမအုပ်ခင်ကိုတကယ်ချစ်ရလားဟိုချစ်ုံနဲ့မကောက်ဘူးကွာမအုပ်ခင်အချစ်အခုပုံမှာတုတ်ပြန်လာလို့ရှိရင်ကိုတကယ်လက်ထပ်မအုပ်ခင်ကချစ်လဲချစ်တယ်လက်လဲလက်ထပ်တယ်အဲ့လိုအခြေအနေမျိုးရအောင်မင်းတို့ကအချစ်ပွဲစားနေနဲ့ဖားထားတာပေါ့ဟုတ်ပြီလေချစ်ချင်းဆိုတဲ့အကြောင်းအရာမှာတောင်းဆိုမှုပဲတင်ပြမှုပဲနှစ်ပိုင်းရှိတယ်အခုမအုပ်ခင်ကိုချစ်တာလို့မှန်တယ်အခုရှိသေးဆိုပြီလားဟာအမှန်တိုင်းပြောရရင်မင်းပြောတဲ့အတိုင်းသာကြီးငါမရောက်ဘူးငါမဟုတ်ခင်ကိုဖွင့်ပြောလိုက်ရင်မဟုတ်ခင်စိတ်ဆိုးသွားမှာကြောက်တယ်။ကိုကလည်းလားအခုအဲ့လိုတွေ့ဝေနေတော့မှဂျားသားဝင်ဆွဲသွားရင်ကိုခံစားလိုက်မယ်နော်။ဘာလဲကွာဂျားသား။အော်အခုလိုပဲမဟုတ်ခင်ကိုဂျားထဲကချစ်တဲ့လူလို့ပြောတာ။အဲ့လိုလူတွေပေါ်လာဘုလိုလုပ်နေ။ဘေးဟုတ်တယ်ကွာ။အဲ့တော့ငါဘာလို့မှပြောစမ်းမှာ။ဒီလိုရှိတယ်ကွာ။ငါမကရုပ်ကလည်းချုံအပြုတ်ကလည်းကောင်းနေဆိုတော့ညနာတော့များမှာပေါ့နော်အဲလူတွေကရုပ်ဆိုးပြန်တယ်ဘလူးကတံပြာသီးစားတယ်လို့ပြောလို့ပြောရုပ်ချောပြန်တယ်ပြဿနာရှာကျွန်တော်ရုပ်ချောသဘောကောင်းတယ်လို့ပြောရပါမယ်အချင်းမှာတော့ကံခေရသူမို့တောင်ပြလွတ်တဲ့အချင်းငယ်သမားလေးပါဗျာပွဲစားလို့မပြောရဘူးစကားတော့တက်ပါနော်အော်မောက်ခင်စက်နှာရောက်လာမယ်ဆိုလို့ဟာစရနာရုပ်သားပဲဟာအခုမှတတိယအကျန်းဟိုမဆိုးလေခွင့်နှောင်းစရာတခုရှိသေးတယ်ဗာများလဲငါမလဲအခုဒီစရနာရွယ်ွဲကိုလေဟိုမိန်နဲ့တူရုပ်ရှင်သွားကြည့်မလို့ဟုတ်တယ်နော်မိန်နော်ဟိုအခုနဲ့ရုပ်ရှင်သွားကြင်မဆိုးကခွင့်ပြုမှာပါနော်ရပါတယ်ကွယ်ရပါတယ်ဩခနဲ့မိတ်ဆက်ပြရအောင်မယ်သူကမဟုတ်ခင်နဲ့ကြမ်းစရာမဟိုသူကတော့တင်မောင်မောင်နဲ့ကုမ္ပဏီရဲ့အကြံပေးရစီတွေ့ရတာဝမ်းသာပါတယ်ဗျာတွေ့ရတာဝမ်းသာပါတယ်ရှင်မဆိုကျွန်တော်တို့ခွင့်ပြုပါဦးအေးအေးဘာကျန်ကူလိုလွလွလပ်တွေတော့ညီမရင်းတို့သဘောထားပြီးတော့တကူလောက်မေးခြင်းလို့ပါဟိုမေးခြင်းနေဆိုတာလေအကြံဉာဏ်တောင်းနေဆိုတာပို့ပြီးမှန်ပါပါဘာများအကြံဉာဏ်တောင်းခြင်းလို့ပါလဲဟိုနေမဆိုလေဟိုအိမ်တော်ရေးကိစ္စတခုကိုစဉ်းစားမိလို့ပါတကယ်လို့ဒါအခုညီများမဆိုအိမ်တော်ပြုတ်လိုက်လို့ရှိရင်ဟိုကိုပါကောင်းတဲ့မောင်တင်မောင်ဆိုလို့ရှိရင်မောင်တင်မောင်တော့တလုံးသားလက်ခံနေကိုပါကောင်းကြတော့ဟိုအုံနောက်ကလက်ခံတာအဲ့ဒါမမဆိုနေနဲ့လေဟိုမောင်တေမောင်ရွေးရမလားကိုပါကောင်းကိုရွေးရမလားဆိုတာ
အဲ့ဒါဆရာမကိုမေးကြည့်တာပါတိုင်ရင်ကြည့်တာကျွန်မမသိပါဘူးရှင်ဘာဆိုလို့ရေစံတော့လေဟိုဟိုဟိုနှလုံးသားထဲကိုအုံနောက်ကိုပို့ပြီးဦးစားပေးတင်တာပေါ့နော်ကျွန်မအဲ့ဒါခါမစင်းနိုင်ဘူးရှင်ဆရာမတော့လေအပြူကြီးပြီးသားပါပြီကျောင်းဆောင်ကိစ္စအတွက်အကုန်အဆင်ပြေဆိုရင်ကျွန်မတော့ပြန်မပြူပါဘူးဆရာမိုင်းနဲ့တွေ့စားကိစ္စရှိသေးလို့ပါဟုတ်ကဲ့ပါဟိုကျောင်းဆောင်တဲ့ကိစ္စတွေတော့ဘာမှစိတ်မပူပါနဲ့ဟိုဝင်လို့ရရှင်တယ်မဆုထပ်ပြီးတူပါအောင်မယ်မောင်တေမမောင်လည်းနေဆရာမစီကိုလှည့်လိုက်ပါအောင်မယ်နော်ဆက်လိုက်ပါအောင်ကောင်းပါပြီဒီဘယ်လာလဲရှင်။အော်ဟိုတငယ်ချင်းအိမ်ကနေထွက်လာရင်လည်းမဟုတ်ခင်ကိုတွေ့တာနဲ့ဝင်လာတာတော်ပဲဗျာ။ဘာတော်ပဲလဲ။အော်ဟာပါဘူးကျွန်တော်တငယ်ချင်းအိမ်ကနေထွက်လာလေလမ်းလျှောက်ထွက်လာရင်လည်းမဟုတ်ခင်တွေ့တော့လမ်းလျှောက်ပေါ်ရတယ်လို့ပြောတာပါ။ဟုတ်မသိပါဘူးကျမကိုပါကောင်းများပြောစရာရှိလားလို့။ဟောပြောစရာရှိတယ်ခင်ဗျာရှိတယ်။ကိုပါကောင်းလည်းလာနောက်နေပြန်ပြီဟိုပြောစရာရှိရင်အိမ်လာပြောလဲရတာနဲ့အခုဒီမှာပြောလို့မရအောင်လားแกบาเปียวจินน่ะเลยอ๋อดีโลบาโหเมนกลีดิชอมาโหเมนกลีดิไอ้อะแท้นะลงอ่ะโหแท็กซี่ก๊าเนี่ยตู่เหรอเนาะโหแท็กซี่ก๊าโหซี้จินโหอเวยอ่ะนี่ต้าเปลี่ยนเนาะแหละลูปาเลยสุบิลักขาปะยังขาปะเลยเอลูไม่ปาแล้วแหละกูตั้วจินน่ะคีโหไล่ปู่จินมาปู่ล่ะอ่ะเปียถูกเหรอเนาะงั้นเนี่ยโหบาก็อ่ะแท็กซี่เกษาเปียวจินลูกอ๋อโหดีโลบาโหแท็กซี่ก๊าเนี่ยโหตะชู่จ่าเลยโหไล่ฉิมมันตีโลเลยอะสะมะตันซี้ดิตองน่ะเลยสิเลยเปလူလည်းကိုအရေးတော့အောင်မြင်ခဲ့ရလားမအောင်မြင်ပါဘူးကွာတပိုင်းတန်းလန်းနဲ့ပြန်ခဲ့ရတပိုင်းတန်းလားဟုတ်လားအေးကွာငါမဟုတ်ခင်ကိုချစ်ချောင်းကြိုက်ချောင်းတဲ့မပြောရရနဲ့ကွာမိမတွေရဲ့နှလုံးသားကိုတက်စီကားနဲ့နှိုင်းရှင်ပြောနေလို့ဘတ်ကားပေါ်ပြေးတက်သွားတယ်ကွာအယောင်ရီမင်းနဲ့ဒီကိစ္စမင်းဝင်ကူမှဖြစ်တော့မှာမဟုတ်ခင်နဲ့အနီးကပ်နေတဲ့တော်တူကြီးဆိုရင်တော့ကျွန်တော်ရင်းနှီးအောင်လုပ်နေလုပ်နေရအောင်ပါ။ဟုတ်အချိန်မကြာအောင်လို့ပြောရအောင်ကို။တော်တူမစွန်ပါဘူးကွာ။ငါဆွေးနွေးပြီးပြီ။မဦးခင်ပေါ့ဩဇာမညောင်းဘူးကွာ။ဒါဆိုရင်တော့ဒီပွဲကကျွန်တော်ဝင်မှလှတော့မင်းနဲ့တူတယ်။အေးဟုတ်တယ်ကွာ။ကိုကိုကိုအာမခံချက်ပေးတာ3လနော်။3လမကျော်စေရဘူးဆိုတော့ဒီရက်ပိုင်းမှာပဲကျွန်တော်လုပ်ငန်းစားလိုက်တော့မယ်။မဦးခင်ကိုကိုကိုကျွေးကိုကျွေးလာစေရမယ်တက္ကစီစလုံးဆိုတော့မမြင်တော့ဘူးလားဘာလဲမင်းကဘာကြည့်ညာကြည့်တွေဝတ်တည်နေလို့တန်ငန်ပြေးတင်တာလားဩဟုတ်သားပဲဟိုကျွန်တော်ကကားပွဲသားဆိုတော့ကားအကြောင်းပြောမိတာပါဟိုအယောင်ဝယ်ကိစ္စလို့ထင်သွားနေတူတယ်အခုကကိုကိုရဲ့ရည်စားစကားညီတန်းကแท็กซี่เนี่ยอุ้มมาไปด่ามิ่นน้องเนี่ยแล้วจนก็บอกด่าง้าน้ําไม่เลยบ่าวกวยมาอุ้มขึ้นน้าเลยบ่ปู่พี่ยิจิบาเลยบ่ติดอูเลยเมียก้าจ้องเปียวတော့ก้าย้อมว่ากิษาไปเอาไปด่าบ่อ๋อโหดันแน่สึกาไม่แซ่
ဟိုမဟုတ်ခင်ရလေအိမ်ထောင်လေးပါလေပြုဖို့များအစီအစဉ်မရှိဘူးလားဟောမင်းကတော့ကောင်းအားလှုပ်ပြီငါမဟုတ်ခင်မှမဟုတ်တာဒီအိမ်ရောင်းမရောင်းမဟုတ်ခင်ဆုံးဖြတ်မှရမှာပေါ့ဟောဒုတ်တူကပဲဆိုလို့လေကျွန်တော်ဖုန်းထဲကပြောတဲ့စကားတွေကိုအကုန်မှတ်မိတယ်နော်မှတ်ထားစရာမလိုပါဘူးကွာပွဲစားတွေမရှိရလေအိမ်တအိမ်ရောက်ရင်ငြိမ်ငြိမ်မီမီပဲနဲ့ကြည်ကန်တောင်းမောက်လက်ကြည့်တတ်တယ်ကငါနားလေပြီးသားပါဟိုဒါနဲ့လေမောက်ဦးကအသက်ကဘယ်လောက်ရှိပြီလဲဟို30ဝန်းကျင်လား40ဝန်းကျင်လားဒီတခါတော့ပွဲစားကြီးဦးတင်မောင်ရဲ့တွက်ကင်ကတော့မှားသွားပြီအပြိုကြီးရဲ့အသက်ကဘယ်ခါမှအမှန်ကန်ပြောဖို့လို့လေဟမ်အော်ပြောရင်ဆိုရင်ဒီမောက်ပြလာသမီးမထား तू ကတော့ကိုဘကောင်းရဲ့ညီတင်မောင်မောင်လေပွဲစားလေးလေတမျိုးတွေ့ချင်းတူတဲ့အော်ကျောင်းဆောက်လို့ရတဲ့ဒေါ်စုမမလှုပ်လိုက်တာထင်တယ်အော်မဟုတ်ပါဘူးခင်ဗျအခုကိုဘကောင်းလှုပ်လိုက်တာပါမောင်ခင်လက်ကတည်းကတက်တက်သွားပြီလားလို့ဒီခင်နေလို့မနေ့ကတော့တွေ့ခဲ့သေးတယ်အော်ဟုတ်တယ်ဟုတ်တယ် तू ပြောတယ်ဟိုဘတ်ကားကိုတက်ပြေးသွားရဆိုဟို तू ကလေတိုက်စီကိစ္စတော့ကားကိစ္စရေပြောတာအဲတိတ်နာမရှင်ဘူးဟိုအဲ့ချိန်မှာဘတ်စကားလည်းရောက်လာနဲ့ဘတ်စကားပေါ်တက်ပြေးသွားတာရိုင်းများသွားလားမသိဘူးနော်ဟုတ်အပြိုကြီးလူပြိုကြီးဆိုရင်တော့လို့ရှိမှာပေါ့ဟုတ်အဲ့ဒါဘာလဲအဲ့ချိန်တော့အော်ဟုတ်ပွဲစားမလားပွဲစားဆိုတော့လေဒေါ်လေးကလေစကလုံးနဲ့ပဲအဲ့ခံထားလိုက်တယ်ကွယ်ဒီကောင်းမှမယ်ဒေါ်လေးရဲ့ဟိုအေးလေးတော့တိုက်တင်မှာပေါ့အေးလေးတော့ဖြောက်နေနေရပါတယ်ထားရတယ်တော့ဟုတ်ကဲ့ဆင်းပါလေရတယ်ပါနော်ကိုကိုယူမယ်ဆိုရင်လည်းယူတော့ပါတယ်ကိုရဲ့မဦးခင်ကအရန်လှတယ်ဟာကွာဟုတ်တယ်ကိုရဲ့မဦးခင်လှပုံကအရန်ထူးဆန်းတယ်အသားလေးတွေဆိုရင်လည်းဖြူဝင်းပြီးတော့အကျော်လေးတွေဆိုရင်လည်းစိမ့်နေတာပဲတကယ်လို့တည့်ရတော့ရစားမရှိရအလှမျိုးအဲ့ဒါပဲကိုကိုအိမ်တော်ပဲယူရမှာတော်ဘူးလားဟမ်တော်ပါတယ်ကိုတော်ပါတယ်အထူးသဖြင့်ဘောလီစထရက်ချာလုံးဝဖိတကယ်တော့တားကောင်းမိခင်ပြင်မဲ့အချစ်ပါသွားလာလှုပ်ရှားလာတယ်ကိုယ်တကယ်ကိုရင်ကြီးဟဲ့ကောင်ဘယ်မအုပ်ခင်ကိုတေးချစူးစိုက်ကြည့်လာတယ်ကျွန်တော်သာငကားဆိုရင်မအုပ်ခင်ပြဖြစ်သွားတယ်ဒီရရဘယ်ငါ့အတွက်အကျိုးဆောင်ပေးနေရတော့မင်းပြောပုံတစ်မျိုးဖြစ်နေတယ်ဆိုပါလေကိုကကျွန်တော်အောင်ပြန်လာပြီးရုံတော့အေးညီကိုချင်းမလို့မင်းအကြောင်းသိနေလို့ခဲ့နေတော်ကြငါ့အတွက်အောင်ရွယ်လို့နေမင်းအတွက်လှုပ်သွားမှပြင်အဲ့ဒီကမင်းငါမင်းတော့စိတ်ကြောက်ပါဘူးလေကျွန်တော်ကိုဖို့အတွက်ပဲလုပ်မှာဘူးအတွက်မှမလုပ်ဘူးဘာပြောမောက်ကြီးပြောလိုက်တယ်ဘာပြောလိုက်လဲမင်းကကိုကိုကိုကားပြောနေတာဒီကားကိုပြည့်တယ်ကွာကိုကိုတော့မှန်ပါလေတဲ့
ဒါသူ့ကိုသာကျွန်တော်တောင်းမှန်ပြီပါလေတောင်းမှန်စရာမလိုပါဘူးကွာမဦးခင်ဘာဖြစ်ဖြစ်ငါခွင့်လုပ်ပြီးသားအဲဒါနေစမ်းပါမင်းရှေ့ဆက်မဲ့အစီအစဉ်လေးငါပြောမပြနိုင်ဘူးဟမ်ပြီးစဉ်ကြီးကနေရတဲ့အချိန်နေမလို့ကိုကုတ်ကိုကျွန်တော်လုပ်မဲ့အစီအစဉ်လေးပြောမပြနိုင်တာခွင့်လုပ်ပါဟိုမဦးခင်တို့အိန္ဒိယရှိတဲ့ရင်းကျက်တဲ့အလှပိုင်ရှင်တယောက်ကိုအပြူပေါင်လေးတယောက်ကိုရည်စားတကားပြောသလိုချက်ချင်းလေးလုံးလို့မရဘူးလေအချိန်ယူရမယ်ထားကြွလုံးလာရှိရမယ်ဟုတ်တယ်လားဟုတ်ပါလားကွာဟုတ်ပပရီးကိုဖမ်းပြပြီးတော့စိတ်ကူးရင်မသိရင်ကြာဆမအချစ်ဆိုတာရှင်ရှင်အော်ဒီလိုပါတချို့အရင်ရင်ကျက်ပါတယ်ဆိုတဲ့လူတွေကအချစ်ကိုစိတ်တစားဆန်ဆန်ဖွဲ့တတ်ကြတယ်စိတ်ခံစားမှုလို့လည်းတဲ့ပြခွဲရကြတယ်။ဘာအားကြောင့်မလို့ဆံမောက်ကိုချစ်ဆိုလို့ချင်တော့ကျွန်တော်မပြရဘူး။ကျမသဘောပေါက်ပြီ။အဲ့ဒီမိခွန်းကိုကျမကိုကျမလည်းပြန်မင်းနေတာ။အချစ်ဆိုတာဘာလဲ။အချစ်ဆိုတာဘယ်လိုခံစားမှုမျိုးလဲဘာညာပေါ့။ဟုတ်။မောက်ခင်ကအเจ้าဆံမောက်ဆိုတော့ရိုမီယိုနဲ့ဂျူလီရဲ့ရှင်မွန်းလုံးနဲ့မင်းနေတာ။တက်တကီနဲ့ပီတာဒီဝီရဲ့အချစ်ပုံမျိုးကိုဆံမကြောက်မှာ။ကြောက်မှုလားပေါ့။ထင်ရှားတဲ့အချစ်ဆံလန်းနေပါဘူး။ဒါရီယာဆိုင်ဆရာရဲ့ဖန်တီးထားတဲ့စိတ်ကူးရင်ဇာတ်လမ်းတွေဆိုပေမဲ့လူတွေကတန်းတန်းဆွဲကိုလက်ခံထားကြတယ်။အဲ့ဒါအချစ်ကိုယုံကြည်လို့ပေါ့နော်။ကိုတမမောက်ဆိုလိုတာကိုသဘောပေါက်တယ်လို့ရှိတယ်။အချစ်ဆိုတာဖန်တီးမှုတစ်ခုအောက်ကခံစားချက်အကျိုးအမြင်လို့ဆိုလိုချင်တာ။ဟုတ်ဒီလိုဗျာ။အချစ်ဆိုတဲ့ဟာကိုစုပ်ကင်ပြလို့မရဘူးနဲ့။သူရှိတော့ရှိနေတယ်ဗျာ။ဟာဥမာဗျာ။ဟိုကျွန်တော်ကကိုဘကောင်းဆိုပါတော့။ကိုဘကောင်းဟုတ်လား။ဟုတ်တယ်ကိုကိုဟာအချစ်ဆိုတာကိုယုံလည်းမယုံခဲ့ဘူးလက်လည်းမခံခဲ့ဘူးစိတ်ခံစားမှုတစ်ခုလို့သူတတ်မှတ်ခဲ့တယ်မပွင့်လင်းပြောရင်များအယူတွေရဲ့အလုပ်ပေါ့အချစ်နဲ့မိမကိုသူလုံးဝအယုံကြည်မရှိဘူးအခုလိုအဲ့ဒါတွေနဲ့ပြောင်းပြန်ဖြစ်သွားခဲ့ဘူးဘယ်လိုပြောင်းပြန်ဖြစ်သွားတာလဲမာဥခင်တွပြချလို့စေကန်းတွပြတဲ့အချိန်ကစပြီးကိုကိုဟာယူလိုပိုင်းလိုဖြစ်သွားခဲ့တယ်အချစ်ဆိုတာကိုစုပ်ကင်ပြလို့မရပါနဲ့ရှိတယ်ဆိုတာသူလက်ခံတယ်လက်ဆက်သက်တော့ကုတီမမောကနောင်တော်ရာမအတွက်ညီတော်လက္ခဏာမေတီတာကိုနောင်တော့ကိုစားချီးရဲဆိုပေးနေတယ်လို့ပေါ့ဟုတ်လားပြင်မဘူးမှမရှိကြဘူးလားငါပိန်တော့မိပြောရှိရှိပါလေဆရာ。
phong sao không biếng này, nên nó cay mi đây là. Mà cay mi cái gì à? Tôi phải là mà miếng mi bảo gì à? Ê, con này biếng cái mà cay mi biếng cái mà miếng mu, biếng này mà con đâu, tôi sợ gì đó, mà tôi biếng là này. Hahaha. Hey hey, đúng rồi nha, đúng rồi mà phi sự, đúng rồi phi này, đã phải làm. Ờ, ờ, nạp bù rồi biếng, đinh cái linh nạp bù rồi, đinh cái linh nạp bù rồi, rồi xin nạp bù rồi rồi. Xin nạp bù rồi anh Lý. Đuổi đi, đuổi đi, xa nhà này rồi. Xe à, bé đuổi đi. À, à, bé đuổi đi. Qua đâu xe kia, tao lâu. Hello. Đó đủ là. Học đi. Cú sao đó? À, cho nó ba con mà. Mà ổ kinh xì làm gì? Ồ. Đó thật là. Ồ, tu mà ý cháu bìm là đi hú xin. À, đá sư ổ cháu bè bìa. Cho nó đồ đúng nè bèo gì à lì xì lù. Ồ, bèo lì? Ồ, hô con, cho nó nhì tìm mò mòng, đồ đủ ảnh là làm là làm cho nó tì chân. Tìm mò mòng là, là bà, là bà. Là ra mà lì cháu bọc mà đập bè. Là ra bông sàng lì, bà lù bông sàng là tì là. Chứ mà đúng màu lì, mà nè xuyên cháu ngô bố lì, nhận nè cháu ngô bố lì, cháu ngô bố lì. Tôi biết cái gì là lì, cháu bố cháu ngô cháu ngô bố lì. Cháu ta, chứ mà bố lì nói chung là lòng mà bố đập lì. Nhận nè xuyên lì, mà bố lì, mà nè cháu ngô bố lì nè lì. Nì bông, tí con bà yu chân này đào dòng lâu nì lầm bì. Ờ, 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 đi bí lò mà lì, mà sao đập bảo xin. Nì bông, chứ mà đúng mà bố lì nè lì, cháu ngô bố lì nè lì, cháu ngô tiền mà mao lấy đi, chỉ mao cho quẹt cái piao này trả đi, chỉ mao chủ mày coi anh đó đâm mù đấy, tay ra quẹt luôn à, miếng ngô cần trả bị tiệt. Thì con của chị nó mao khi này tuổi vô chưa thà là bia. Xin. Ở đây thì chị nó này mao khi này trả đấy à, ông tuổi bị vô thì con chưa thà là, mao khi này bắt đầu bia, chị nó này piao đấy, chỉ cái miếng mà trả miếng làm gì. Chỉ mao làm thêm mao, tôi coi đây chỉ mao chủ mao chạy này để bông sen mày. Hả? Xin mấy mày, mà u khen mày chạy nhà chạy nè là. Xin xin biểu anh, mà u khen mày chạy được rồi, chúng nó lại chạy đâu? Bả quá, biểu mày mới chạy à? Ngã chạy được mày mà mày mới chạy à? Mày à, chân sư ta này mày nghĩ rằng là sẽ khen chạy rồi. À, cô gái này chúng nó bây giờ đi, à chú sang luôn làm phó chính để khảo bộ. À chú sang số đấy à, tôi nhớ chú cũng sang, cô chú lại ba ba đã đáp về. Thằng mày, mà u khen này bắt được chúng nó yêu về chạy đâu? Yo, mày dùng ngã lâu mà mày dùng chai bố xô là lên mày. Ờ, mày ngã nếu mà ông kinh chai mà mày bá mà ông thuê lâu chạm lưu. Cô gái này đó ta yêu vậy. À, chứ là ông thầy anh thuê đá đế đế. À, chú sáng lên mà ông kinh là chân nó có chơi đó rồi. Yo, đó đó, quá là quá quá. Dưới đi nhà bì ở nhà nhà em bì ở trên này. Ông dưới à con nè xe à bò dưới đi à cú xe phiền đi. Không thể đọc đọc ấy. Ồ, giáng mẹ kì xa anh này lì hút đồ lò ế dì đi bì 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 nhà nhà xù à dưới đi lò nè à. À xùi anh nà yu mà phì lì mẹ. Cháu cháu mì tá xù lù phì lì lù. Mì à ông mẹ. Cháu cháu hít đi tập trả lại. Sinh nhật luôn nên em đau mì đấy nhá. Chứ mà bà cô nhìn bây giờ này chứ. Ồ, chứ là sinh nhật đi ạ. Chứ mà này sao mà bắt đầu lại bị ngay mà là chứ. Ồ, chê chú chê mà vậy.
我今朝要干那抢那那么债务呀？呀，哦，你蛮讲的，金毛毛，金毛是来干啥呢？金毛毛呢就是干么表，风色可爱吧？嗯，假如话嘞，医院一家蛮人多的那家，我的家嘞？大哥一个大给啥呀？路人路人嘛，看他的在弄那些是吧？毛巾对了，对了嘞。亚麻子多嘞嘛，你都来看那，来了点，提拉的有亚美美对了呢。阿姑爱别小别个，知道他说的咩？来我们家养点来嘛。你怕你表哪嘞？ဥပမာဥပမေရတွေကိုနားမလည်ဘူးဆိုရင်တော့ကျွန်တော်တဲ့ပဲပြောရမှာကြာမဟုတ်ခင်ကိုကျွန်တော်အကုတ်အတွက်အောင်စေပေးရင်ပေးရင်လည်းအရန်ချစ်မိသွားတယ်ဒီမှာဘယ်တော့ကျွန်တော်ချစ်တယ်ဟင်下游没事，多着急。这包在车里，我在肚里，不会咋个？爸爸，好的，就爸爸。你讲收马布哪个了？这个有心的，我出来的呀，路你哥娘没来点个玩去。老收阿哥啊，你那看那半夜讲的嘛，这么棒。还有爹妈妈，俺们五天我三七开了，俺不话收那的，收了嘛嘛不过。就搞来，对面手机嘛啥的，几个都搞不好。就毛病我们家也养猪，哎，他们一些嘛干啥来说呢？他们一个特别毛病的。吼吼，没有我管没，好了，那那个俺来牵马过，那现在俺没有胆嘛。发生啊别，每个人都要我让伊拉子给俺们表演的绿脚鸡，他们叫我走没好了，还叫我们带一把，他们再演再来的，再来，哎。他们叫我们再不注意，他们要就散了，背上的呢？背上，啊，背上，你们叫我呢？你们叫我呢？然后叫什么？哪叫毛巾？哪叫毛？毛巾毛？给毛巾嘛，再没加币，你们再不加币，哪叫毛？哪叫毛？你们再没加币？哎，没事，没事，没事。哦，你来看。你也不，买东西不带表的，带哪家了？他妈的，这干嘛好了？哦，我过年我娘说了，头里在搞么子呀？对啦，妈爸讲了，头里在头里是公司的，好啦，嗯，还来头里。都那个他妈的，你啥不带过来？我他妈妈屋里，我昂在头里头他拉的，那个他妈妈屋里，我他妈的，我你啥他妈的，我所以你不买。嗯，他都单单买买我穿的呀呗？对没？对没？对着卡对了嘛哩，刚刚我想对不来我们。阿杜妈姨，对没是嘞，明天对，皮皮才是嘞，明天皮。嗯，道理也听了哩。丁毛毛说嘞，不会啥。阿杜妈姨，什么啥嘞，不会弄。啊，哪里来的？哪个黑也不是嘛？丁尼亚呢，生他的米怪姑，丁阿亚呢，酒店没酒店是啦。没有货币在你那边，我冇耶。哎，你米块股，等俺也别别有来嘛嗦。嗯，啊，啥罗妹妹，这米块股厉害嘞，要我买嗦。妹妹表个啥嘞？我不能撇多嘞。啊，路都把我外面嘛嗦耶。老家嘛，啊，送撇股变卖嘞，那边送撇家啦。先变木嗦啊，西南耶，来乌木压他乌路阿的。我这趟来的也个，格里里的要来对。都皮皮里边干嘛呗？哎，这个路可怜的要的个，这边那在堆是不是？毛的哥呢，路也干嘛堆家嘞？他呗。好吧，好吧，他说嘞，妈说啥就出来着么呢？
ตัวเนี่ยไอ้กองจอมมาเปล่าเนี่ยไม่เข้าหูเสียอ่ะเสียเนี่ยเสียตัวสุดแล้วซาไปหาได้เลยป่ะเยี้ยจี้เนี่ยเป้เปี่ยงเป้พะเปี่ยงพะสุมาหาได้เลยป่ะตัวเนี่ย กูกูจนวันนี้กูกูยังสะจมหน้าลับอยู่เลยนี่มาเว้ยที่สาวเยี่ยงไงบ้างเลยจนวันกูกูกูเทียนจีบีมาอุ้งเห็นเนี่ยกูกูต้องน่าด้วยมันยาเสียไหมสูบีนี่ตาเปรี้ยซะลูกกูลูกแกมีบ้างเลยทำไมแม่จนวันนี้ตาเปรี้ยซะลูกยังมาอุ้งเห็นปอมาแต่ยังสิ่งพิเคบ้างเลยอาเต้นลงสีดูเลยนะเชื่อเชื่อแต่ตัดดีเลยสีได้จับบ้าง ทีนี้มีประเด็นอะไรจ้ามามาอุ้งเห็นอะไรก็ตามไปอากูจะโน้มมองเห็นเลยมองเลยดูน่าเห็นเลยน่าเลยดูเรื่องนี้มาแล้วเนี่ยพี่แม่ส่วนเลยยังก็สงสารเลยป่ะมีตาอุ้งเล็บพิการตัวเต็มมา ตีชาสงสารจีไรดอกมีบ้านมีดังงานเนี่ยเขาเลี้ยงเพี้ยนตู้เพี้ยนเนี่ยมีเนี่ยก้อยนี่จ้าละเลยตัวเป็นมีบ้านเองมามันนี่ลุ่มสนิทดีไอ้จังดาวจะมามีดังเนี่ยสิยังจีไรดอกเอาเมียได้กูเสียเลยไอ้จังดาวเนี่ยลูกเราลูกเขาเดียวกูเพี้ยนเองดาสินมีบ้านเลยไม่ใช่เลยจะมาบัวมาหนี้ดังงานลุ่มหนี้ดังฉันหนี้ก้าเลยมีอะไรที่ ใช่หรอโอ้ยมามาแต่มาเป็นลูกมาเจ็ดสิบสองปีแล้วไม่มาช่วยยังจ้าจ้าอยู่ที่ไหนจ้าเกี่ยวกับเงินไหมพวกเราคุยกันมามาจะมาหาอะไรกันอ่ะมาหาอะไรกันเสียไหมเสียมาจะโน่ที่มือเราปะเนาะเสียมาไม่ได้ไงจะมาใช้เดือนก็ เสียมาจะเอาเชื่อเดี๋ยวเสียมาจะเอาเชื่อเดี๋ยวไหมเฮ้ยลุงลุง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 เฮ้
ကျမကခန်းစားချက်ရှိရဲ့လူရှင်ရောက်မှာဘူးရှင်တို့ညီကိုညာစလုံးအတ္တသမားတွေကျမရှင်တို့မျက်နှာဝန်းကြည့်ချင်ဘူးမဟုတ်နဲ့လူကိုလည်းတန်ဖို့မတားအချက်ကိုလည်းတန်ဖို့မတားရတဲ့သူတွေ ငါမအုပ်ခင်ကိုဆုံးရှုံးသွားပြီ။မင်းမျက်နှာငါမကြည့်ချင်ဘူး။ဟဲ့ဒေါက်တာဟိုအထုပ်ဘိုးနဲ့ဘယ်ခေတော်မလို့လဲ။အိမ်မမနေချင်းတို့ဒီကိုဆင်းလာတာ။ဟာဘလို့ဘလို့။အာဟို မောင်တေမောင်နဲ့စိတ်ဆိုးပြီးစင်းလာလားဟိုကျမဘာကူညီပေးရမလဲကဲပြောတတ်တာကျွန်တော်အတွက်နေစရာတနေရာလိုချင်တယ်အဲ့ဒါပေါ်တတ်တာရဲ့စိုးမမကလေတိုက်တယ်အများကြီးရှိတယ်အင်အားမြန်မာနေမှာလားရှူထောင်ချမ်းမှာနေမှာလားအဆောင်မှာနေမှာလားဒေါက်တာသိတယ်နေတာပြောအများကြီးအများပိတ်များနေပြီတော့စိုးမမကျွန်တော်အတွက်ကြောချစရာတနေရာရရင်တော်ပြီ ဘာသူများလဲပွဲစားရေးတင်လာမှာ哦
ไปแล้วไปแล้วเลยล่ะเนี่ยรู้ว่าจะเป็นอะไรล่ะมาโอเคเนี่ยด้วยอ่ะมาโอเคไม่ใช่กูเว้ยเมียกูอ่ะมาโอเคเนี่ยจะมาเปลี่ยวเปล่าล่ะเปล่ามาโอเคมาเปลี่ยวเลยเปล่าอะกูมาว่าเลยมันเปลี่ยวเปล่ากูมาเปลี่ยวเปล่ากูเสียเปล่ากูเนี่ยจะเนาะจะตนาแต่มีจะเนาะกันรู้ซ้ํามาละตีเนี่ยโทรอ่ะไอ้เหี้ยไอ้หมอก็เซ็นว่ะอะกูจริงๆไปยอมเลยมั้งกูเมียกูไอ้หมอเซ็นว่ะล่ะโอเคอ่ะแล้วไอ้
ဆက်စားမအောင်လားကျွန်တော်ကျွန်တော်လက်လုံချီလုံးနဲ့လှုပ်ပြီးမန်နေဂျာမဆိုင်ချီလုံးနဲ့တူပါလားဗျာဒါမဲ့သူနေတဲ့နေရာကိုတော့ကျွန်တော်သိပြီးပါပြီသူကတော့ခီးထွက်သွားတယ်လို့ပြောတာပဲနေစမ်းမအောင်မောက်ခင်ကဘယ်လိုဖြစ်တာလဲကျွန်တော်ပြောစမ်းမဟုတ်ခင်ရဲ့အကြောင်းမင်းသိရင်အရင်ကအံ့ဩပါမယ်။ तू ကသူ့ရဲ့ယောက်သူနဲ့ဘဝတူကြောင်းစရာတောင်နဲ့လက်ထပ်သွားတယ်လေ။သူ့ရဲ့ဒေါ်ဒေါ်ဂျူဂျူကပေးစားလိုက်တာကွယ်။မင်းနေစမ်းမအောင်။ခုနကမင်းပြောတဲ့စကားတည်းမှာမင်းကိုအိမ်မောဆင်းသွားစော။အမ်ဘယ်နေရာတော့မင်းသိ။မဟုတ်ခင်လက်ထပ်လိုက်တယ်ဆိုတော့မင်းကကြားလိုက်ကြားတော့အဖြစ်နိုင်မယုံဘူးဆိုတော့သူရှိရရောက်လိုက်သွားတယ်လေမင်းရောမင်းကိုလိုမျိုးမောင်ခင်ရှိရရောက်လိုက်သွားမှာမလိုက်တော့ပါဘူးညာသူလက်ထက်တဲ့နေရာကိုလိုက်သွားအသေးခွဲအရက်တော့ဒါရအပေါ်တွေပါတခုပဲကျွန်တော်မေးချင်တယ်မောင်ခင်ကလက်ထက်ပြီးရင်အဲ့မှာပဲနေပါလားမင်းကဘာဖြစ်လို့အဲ့လိုနေတာလဲသူကတော့ပြောတာပဲသူတို့လင်မယားနေရောအဲ့ဒီရောမှာပဲအခြေချမယ်ဟာဒါဆိုဟန်ကြတာပဲ။ तू အဲ့ဒီရောက်မှာပဲအခြေချမယ်ဆိုတော့ဒေါ်ထူးလက်လိုက်သွားမှာပေါ့နော်။ဒေါ်ထူးလိုက်သွားရင်ဒီအင်ကြီးကအပေါ်ဖြစ်နေမှာပဲ။ဟုတ်တယ်လို့ဒီအင်ကြီးကိုရောင်းချင်ကျွန်တော်ကြောင်းကြပါ။မင်းကလည်းခွင့်ရဲ့အရေးတယ်။ပွဲစားပွဲစားစားပြီးပြနေတယ်။မဟုတ်ခင်ကိုချစ်တယ်လည်းပြောသေးတယ်။မတုံမလှုပ်နဲ့။ဟင်။နောက်ဆုံးကျတော့အင်ပွဲစားတော့လုံးလိုက်သေးတယ်။อ๋อกูก็ไม่เชื่อหรอกเล็ดตัดตัวล่ะเว้ยโตตุเยตั้นตานี่หรอบาทุมาแหละแม่มาสรว่าตะหยอกไม่อ่ะตะหยอกย่ามาเว้ยโอเคโตตุฉันตั้วแล้วมั้ยเปียเนาะโตตุดีเอ็นยูก็ย้อมมั้ยสรฉันอ้างจ้างเปียออกจ้าเลยเนาะเอ๊ะอเมริกันอกูผิดตัวก็อเตยกวยอายุมีวัยผิดเนี่ยเฉยนี่ผิดตัวป่วยซะไปအရာဝယ်စကားပဲပြောနေလိုက်တော့တွေ့တွေ့မှောက်တာရှင်တို့ဘာကိစ္စရှိလို့လဲကွယ်ဟိုကျွန်တော်မအုခင်နဲ့တွေ့ကျင်လို့ပါဟုတ်မင်းကဘာလုပ်လဲဟိုမအုခင်ဒီရွာမှာလက်ထပ်လိုက်တယ်ဆိုလို့အဲ့ဒါကျွန်တော်မယုံလို့လိုက်လာတာပါအေးငါကမအုခင်ရဲ့အတော်ရင်းမယ်ကွယ်မအုခင်ကိုငါကိုယ်တိုင်ပဲယောက်ျားပေးစားလိုက်တာဘယ်နဲ့တော့လင်းယူတာခလေးကစားကြကိစ္စမှမဟုတ်တာနေစမအောင်မင်းကမအုခင်နဲ့ဘယ်လိုပတ်သက်လို့လဲကျွန်တော်မအူးခင်ကိုချစ်မိကြိုက်မိမေတ္တာရှိမိတဲ့သူတယောက်ပါဟိုကျွန်တော်မအူးခင်နဲ့ခဏလောက်ဖြစ်တွေ့ပြစေ။အိုးဘယ်ဖြစ်ပါမလဲဟိုကကမပိုင်ကြီးနဲ့ဟိုကျွန်တော်လူကြီးလူကောင်းတယောက်ပါဗျာဟိုရိုင်းပြပြမဆက်ဆံပါဘူး။ကောင်းပြီလေမင်းကမအူးခင်နဲ့ကိုတိုင်ကိုကြတွေ့မှယုံမယ်ဆိုရင်လည်းငါမင်းကိုလိုက်ပြမယ်။ကဲလားလိုက်ခဲ့โอเคกูบอกก็ไม่รู้ว่าดิโอยောက်ล่ะจนมาอุเคนนอกกูไล่ล่ะ
မဟုတ်ခင်လက်ထပ်လိုက်ပြီဆိုတာသိတယ်ကျွန်တော်ယုံလည်းမယုံဘူးဗျအရင်လည်းခံစားရလို့ပါခတ်လိုက်တာကိုဘကောင်းရဲ့ကိုဘကောင်းကဝိုင်းရဆရာဝန်ကြီးတယောက်ပါစိတ်ကူးတွေရင်လွတ်လိုက်လားကျွန်မလက်ထပ်လိုက်တာကိုမယုံရလောက်အောင်ကိုဘကောင်းမြူးတုတ်တယ်မအောင်ဟုတ်ပါတယ်မဟုတ်ခင်မဟုတ်ခင်ပြောလဲကျွန်တော်ခံရမှာပါနှလုံးသားရေးရာနဲ့ပတ်သက်လာရင်ကျွန်တော်ရဲ့ဂုံတိတ်ခါကြောင့်ပြောရမှာတော်တော်လေးခက်နေပါတယ်။ကိုပါကောင်ကျမအမျိုးသားနဲ့တွေ့သွားအောင်လား။မလိုပါအောင်ပါဦးခင်။ကျွန်တော်သိချင်တာတစ်ခုရှိတယ်။အဲ့ဒါနှလုံးသားရှိတဲ့မိန်းကလေးတယောက်ကအတော်စီစဉ်ပေးလိုက်တာနဲ့အလွယ်တကူလက်ခံလိုက်တာစီစဉ်ဥစ္စာကြောင့်လား။ဒါမှမဟုတ်ကျွန်တော်တို့ညီကိုနှစ်ယောက်ကိုတမင်အရွက်တိုက်ချင်လို့လားအဲ့ဒါကျွန်တော်သိချင်တယ်ကိုပါကောင်ရန်ကုန်ကနေဒီထိလိုက်လာကျမကိုဇန်တွေးဖို့မဟုတ်ပါဘူးမဟုတ်ခင်ပေါက်ကွဲလူမတက်ဖြစ်နေတယ်ကျွန်တော်ရှင်နေရစကားသေးလို့ပြောလိုက်မိတာ哦ကျွန်တော်ခွင့်လွှတ်ပါတယ်ထားပါလေကျမမျိုးသားသဘောထားကြည့်ပါလေကိုပါကောင်ဒီညကျမတို့အိမ်မှာတဲမယ်ဆိုရင်လည်းတဲနိုင်ပါတယ်တော်ပါတော့မအုခင်တပားသူရင်ခွင်မှာပျော်မွေ့နေတဲ့မအုခင်ကိုကြည်ရဲတဲ့တသည့်ကျွန်တော်မှမရှိတော့ပါကျွန်တော်ပြန်ဝင်ပြီပါဗျာဒီမှာဤမအုခင်အနိဒုစာရေးလိုက်တယ်အကြောင်းကတော့မဟုတ်ခင်ယောက်ျားကြာသွားပြီဆိုတဲ့နောက်မှာမောင်ဘကောင်းနဲ့မောင်တင်မောင်တို့ရဲ့အကြောင်းပဲကွမေတ္တာစင်မေတ္တာတုတွေကတော့လယ်ပြင်မှာဆင်းသွားသလိုထင်ရှားခဲ့ပြီလေမောင်ဘကောင်းတစ်ယောက်ကတော့ရွာပြန်လာပြီမဟုတ်ခင်ကိုချစ်တဲ့စိတ်နဲ့သူ့ဘဝဟာတစစီကြွေကွဲသွားပြီဆိုတဲ့အကြောင်းကိုပြောတယ်မောင်တီမောင်ကတော့တူမကြီးလက်ထပ်သွားတဲ့အပေါ်မှာဘာခံစားချက်မှမရှိတဲ့အပြင်ကိုယ့်ကိုမချစ်လို့သူတစ်ပါးနဲ့လက်ထပ်သွားတဲ့မိန်းမတစ်ယောက်ကိုဆွဲလန်းနေကိုပဲနှစ်နာဆုံးရှုံးမှာလို့ပြောသွားသေးတယ်ပြီးတော့လဲလေမအုခင်တယောက်ရွာမှာပဲနေလို့အနိဒူးပါလိုက်သွားခဲ့ရင်မအုခင်ရဲ့အိမ်ကိုဝယ်ချင်ပါတယ်လို့ပွဲစားပြီးပွဲစားစကားပြောသေးတယ်တင်မောင်မောင်လိုယောက်ျားမျိုးကတော့တကယ်ကြောက်စရာပါပဲကွယ်တော်သေးပြီအန်ဒီတူအော်ညီကတကယ်ပဲရန်ကုန်ပြန်တော့မှာပေါ့ဟုတ်တယ်တော့လေမောင်ခင်ကြောင့်လူဖိုးတန်တယောက်လေးလွင့်ဆုံးရှုံးသွားအောင်မဖြစ်စေချင်လို့ပါမောင်ခင်သွားတော့မယ်နော်အဲ့ဒါဆိုလို့ဘသူများလဲမောင်ခင်ကိုဟုတ်တယ်မမပဲဒါလဲမိရမမကိုမေ့သွားရင်မအုခင်ရောက်ကြအောင်သူနဲ့ဆင်ပြေလို့မင်းစီကိုဆင်းလာလေ။ရာမင်းမမမကိုချစ်လိုက်ရဲ့ဆို။ဘာလဲ။မမကတခုလက်ဖြစ်သွားတော့အချစ်တရားထွက်ပြေးသွားရည်လား။ဘာလဲ။ဒီမဲမမကိုကြည့်ပါဦး။မမယောက်ျားမင်းကိုတရားစွဲမှာဆိုးလို့လား။စိတ်မပူပါနဲ့။ตุ๊เนี่ยเตียนวินกวาชิ้นเก็บพี่ตาอ๋อไม่เอาป่าวกูมะมะมาอุ๊กินเนี่ยจนกูเนี่ยต่อซะมาเมียกูอัจฉิยุยจังไม่ป้อซะมาเนี่ยอัจฉิจ่องเตเปเลล่วนเนี่ยซะลุญแหน่เนี่ยอลุมะมาลิเมียเอเซตีญีเนี่ยยินสายหมู่မျိုးโจไจตาอะราจองเมียสีโอไล่ลาโกส่งဖြတ်ไล่ตาพยาบาเลยเมียมะมาโอละมะทันไหนอูล่ะจนစင်းလာရည်ဟာကိုကို
Cô bà con nhìn thấy cô, cô bà con trả lời mà là. Lấy khi cô bà con dùy kìa là mềm mại nữa. Cô bà con nhìn thấy à, chứ cô tên mốt mới thả được tụi về. Mà ưu khiến chồng lại bảo. Thì lâu nhìn lìa, mà ưu khiến lại thả lại thế xua. Tôi nhớ về chứ cô tí chân lù, mà ta nuôi lại cái tập bộ về quá. Thả xua mà ưu khiến tự kê ý thăm trả lời bố. Mà ưu khiến tôi là tiêu sẵn gọn lại kìa. Kê. Biar dia lepi ke biar so, dia nak dia lepui muzik no, hoda mula mau ke. Atuk kuda sih no, dunia usang jiwa la dijaga kita. Sajuk bah si ganja tu papa dah men, atau men ngah tini se biar jam lu, tak biar biar dah no. Dah lo, jono lo sajuk cobi le, si ni utang so ni biar macam aku. Di bawah show ni aku tu bet sumpah beli me. Oh, dah le sekarang macam, kau lo men lah sahwin, si ni lecik aku me. Kangan nana lep je ame, hujan lo season bermain ni, season kah lo, saya dah nak jam. Kepala kau bawa kau eh, mau di mama awak cie mah show ni ni tu sura, tu pasang saya dah bermain ming lagi saya season kah ni ba. Cie mah show ni dia tu, ha, kau ni dia nama dia. Itu semua ya lo, dia mau di mama ye, cuma ye, si ni di utuh awang jo ye. เจ็บบีซีมันท่าเอซีมันเงี้ยดูคุ้มเสียงเปล่าจังเลยวะไอซีมันเงี้ยเราชอบมากบ้างแต่เจอคุณป้าเขาเนี่ยเขาอยากเสียมาลีมาอุ้งเขียวชิดดูเองเอาไปเพื่อผู้ซีมันเงี้ยมาเลยที่ซีมันเงี้ยมาจะน่าอดเตรียมไปแล้วเนาะนั่นลงได้ยังกิจสัพพินิโลจะน่ากังกับอะไรถ้าไม่มาเขาเรียกมองเดมมองว่าตัวเองส่วนใหญ่ลูกจีลูกน้องเนี่ยมาชอบวิ่งเต็มที่ปีอาทิตย์เนี่ยสุลู ที่สิ่งมันจะน้องปลาล่ะพี่ปลาถ้าส่วนไม่มาโอเคก็ชิคเกอร์สัตว์เกมโฮ่บ่โอ้จะน้องปวยซะบ่ปวยซะสุดละพี่อะไรก็ไม่พี่อะไรจ้าไม่อะมูยอะไรก็ไม่นั่นคือว่าทุกใจเลยตัวไม่แต่ถ้าเราจะน้องทุกข์ให้ไม่สวยน้องจะน้องคันเองชีวิตได้บ่อะไรกูตีบ่เลยถ้าส่วนไม่มาปวยซะที่เอาไปปีนี้ยันเนี่ย งานเนี่ยมาอุกเห็นนิสังกองเทพพกเกิดสิวะล่ะแกน่าสงสารกูบอกก่อนเนี่ยมองเต็มมองนู้นเอ๋สาจุบสิการยาคุ้มส่วนกูบอกก่อนอ่ะมาอุกเห็นกูเลือดทับอุสิจินายเงี้ยบีสุดละมองเต็มมองมาเอ๋ส่วนกูบอกก่อนเขมีอะไรมาไม่พิลุไม่เอาเนาะไอ้รู้สาจุบสิการใดตีนเสร็จตีดิเขมีอะไรชิมยามาเนาะ